ူဆော့ကိုတနေ့တစ်လုံးမှန်မှန်တက်သွားရင်အမျိုးသမီးတွေလက်ဆင်ခံစားရတဲ့ဝေဒနာတွေကြောက်စရာမလိုတော့ဘဲအသားရည်နုပြူဆူပြေပြီးပန်းလေးကိုလမ်းစမ်းလက်ပနေမှာပါအားလုံးပဲမင်္ဂလာပါရှင်။ဒေါက်တာမြန်မာကျန်းမာရေးဝက်ဘ်ဆိုက်ရဲ့စေကျော်သက်တို့သိစီဖို့ကဏ္ဍအနေနဲ့လိုင်လဲစွာကြိုဆိုပါရရှင်။ကျမတို့ရဲ့ဒီကနေ့ကဏ္ဍကိုကိုကြီးပတ်မှုပေးထားကတော့ Eposoft မှာဖြစ်ပါတယ်။စေကျော်သက်အရွယ်မှာကြုံတွေ့ရနိုင်တဲ့ကျန်းမာရေးဆိုင်ရာအသီးကောင်းစရာတွေကိုဒီတစ်ပတ်မှာရှင်းလင်းပြချပေးပြီးတော့ဆွေးနွေးသွားပြီးမဲ့ဆရာကြီးကတော့တောက်ခွားနယ်မြေရဲ့အထူးဆရာဝန်ကြီးတွဲဖက်ပမောက္ခဒေါက်တာဦးစိုးလင်မဲ့ဖြစ်ပါရရှင်။ဆရာကြီးမင်္ဂလာပါရှင်။မင်္ဂလာပါ။ကျမတို့ဒီတခေါက်စပေါ့နော်။ဒီစေကျော်သက်တွေပဲဖြစ်ဖြစ်အမျိုးသမီးတွေမှာပေါ့နော်။ရာသီတွေးနေတာရာသီတွေးများတာပြီးတော့ရာသီပုံမှန်မလာတာပေါ့နော်အဲ့ဒါညပတ်သက်ပြီးတော့ဆွေးနွေးချင်ပါတယ်ဒါအရေးကြီးရဲ့အချက်လက်တစ်ခုလို့လည်းချင်ပါတယ်ဆရာကြီးအဲ့တော့ပထမအဆုံးသိချင်တဲ့မိကုံလေးရပါနော်ဟိုမြို့သမီးတိုင်းတစ်လတစ်ခါပုံမှန်ရာသီတွေးဆိုဆင်ရတယ်တစ်လတစ်ခါလာရဲ့ရာသီတွေးကဘယ်လောက်ဆိုရင်ပုံမှန်လို့ပြောလို့ရလဲဆရာကြီးပမာဏအနေနဲ့ပေါ့နော်ဟုတ်ပါနော်ရာသီဆိုတဲ့စကားလေးပဲနော်အဲ့တော့ရာသီဆိုတဲ့အတိုင်းပါပဲအဲ့မင်းလေးတယောက်မှာဟိုဘာအပြူဖြစ်ပြီးနော်အဲနော်ဝေးမိခင်ပေါ့နော်ပြောမယ်ဆိုရင်တော့တာကောင်းမိခင်တယောက်ဖြစ်လာတော့မယ်ဆိုတော့လာစင်လာစင်လို့ရာသီလေးနော်တွေးလေးတွေပေါ့နော်မှန်မှန်လေးဆင်းတာဟုတ်နော်အချိန်မှန်မှန်လာတတ်လို့သူရာသီလို့ခေါ်တာပေါ့နော်အဲအင်္ဂလိပ်စကားမှာလည်းတော့ period လို့ခေါ်တာ period ဆိုတာလိုပဲနော်အချိန်လေးမှန်မှန်လာတာအဲ့တော့အဲမိပြောတဲ့နည်းမှာပါလာပြီနော်ရာသီဆိုတဲ့အတိုင်းပဲသူကမှန်မှန်လာရတယ်လေတော့မမမလာဘူးเนาะအားလာခြင်းတို့လာမယ်ခဏခဏလာမယ်အကြာကြီးနေမှာတခါမယ်လုံးဝမလာဘူးဆိုတာပုံမှန်မဟုတ်တော့ဘူးအဲ့တော့ပုံမမှန်ဘူးဆိုတာမပြောခင်မှာပုံမှန်ဘာလဲဆိုရင်သိဖို့လိုတာပေါ့เนาะအဲ့တော့ပုံမှန်ญาติဆိုတာကเนาะအဲ့တော့မင်းလေးတယောက်ဟာလို့ပေါ့ပုံမှန်အဖြစ်တော့ဆရာတို့ကပြောလို့ရှိတယ်နာ28ရဲ့တခါမမှန်လာရင်ဒါပုံမှန်ပေါ့ဒါပေမဲ့မင်းလေးတိုင်းမင်းလေးတိုင်းမှာ28မှာတခါအတိအကျလာဖို့ဆိုတာပဲလွယ်ပါမလဲเนาะသူစည်ရင်းစရာတွေရဆိုအယောက်တရာမှာเนาะအယောက်20လောက်ပဲ28ရဲ့တခါလာတာကျန်တဲ့လူတွေကเนาะအဲဒါကြောင့်ဒါချင်းလူတွေလာကြတာပဲအဲ့တော့သူက21ရဲ့เนาะတခါအဲဒါမှမဟုတ် 35 ရဲ့တခါအဲကြားထဲမှာလာရင်ဒါပုံမှန်ပဲလို့ပြောကြတယ်เนาะ21ရဲ့တည်းဆိုပြီးတော့လာတယ်ဟာတလားဒီမှာခဏခဏလာရင်เนาะဒါပုံမှန်မဟုတ်တော့เนาะ35ရဲ့တည်းကြော်ပြီးတော့မှလာရင်လဲဒါပုံမှန်မဟုတ်တော့ဘူးလို့အကြံပြင်းဆရာတို့ပြောလို့ရတယ်ဒါအချိန်နဲ့ပတ်သက်လို့ပေါ့เนาะနောက်တစ်ခါကျတော့သူကရာသီလာတဲ့ရက်ရှိပြန်ဟုတ်တယ်မလားနော်အဲ28ရက်တခါလာတယ်နောက်တခါလာရင်ရာသီကအဲဟုတ်ပြီနောက်3ရက်ကနေ9ရက်လာရင်ဒါပုံမှန်လို့ပြောပြန်တယ်နော်အဲ့တော့ဟာ3ရက်တည်းနေသွားရင်ဒါနဲ့နော်အဲဒါပုံမှန်မဟုတ်ဘူးနေတယ်လို့သူကလူတွေကထင်တာပေါ့နော်9ရက်တည်းကြော်သွားရင်လည်းဟာရက်တွေကြာကုန်ပြီလို့ထင်ကြပြန်ရောနော်နောက်တစ်ခါအဲ့လိုပေါ့စင်းနဲ့အဲတွေးရဲ့နော်ပမာဏပေါ့ပမာဏတော်တော်ကြီးတရားကောင်းနေနော်တော်ကတေချာတွက်ချက်ထားတာရှိတယ်မင်းလေးတယောက်နော်တလောက်နော်တွေးစင်းတဲ့ຢာဒီတွေးရတဲ့ဗျမ်းမြအဖြစ်သွား 40cc ရှိတယ်နော် 40cc ဆိုတာလပိပကံလုံးကြီးရဲ့နော်အဲတစ်ဝက်လောက်ရှိမှာပေါ့နော်အဲ့တော့နော်မင်းလေးတယောက်လပိပကံလုံးနဲ့တလုံးနော်တစ်ဝက်တို့ဆိုတာဘလို့များသူတို့တိုင်းနော်စဉ်းစားကြရပဲအဲ့တော့သူကဟာအဲ့လိုပေါ့တတ်မှတ်ထားတာပါဆိုရင်သူက 80cc နော်လပိပကံတလုံးတက်ကြော်ပြီးတော့လာပြီဆိုတော့ဒါရာသီသွေးစင်တာများပြီလို့တတ်မှတ်တာပေါ့နော်အဲ့တော့ပြဿနာအဲ့မှာစတာပဲဘယ်မင်းကလေးမှဟုတ်တယ်မလားလပိပကံကလုံးလေးအောက်မှာကတ်တက်ထားပြီးတော့ဒီထဲများရင်နော်ပူများတယ်နော်များတယ်ဆိုပြီးတော့လာတာမျိုးဘယ်ရှိမလို့နော်ဒါကြောင့်မလို့ဆရာတို့ကြီးကိုနော်အဲလူနာတွေပေါ့နော်ဟောရာသီသွေးစင်တာများပြီဆိုပြီးတော့ဘယ်အခါကျရင်လာသလဲဆိုတော့အဲ့ဒါမင်းကတို့ခုဖြစ်လာတာပဲနော်ကျတော့ဆရာမြင်တာပေါ့လေဆရာမြင်တာဆိုဆရာကအင်္ဂလန်မှာလည်းလှုပ်လှုပ်ဘူးတယ်ဒီပမာယူမှာလည်းလှုပ်လှုပ်ဘူးတယ်နှစ်နိုင်ငံလုံးဝမတူဘူးနော်အင်္ဂလန်လိုနေရာမျိုးကြတော့အရန်အေးတာလေအရန်အေးတာနော်တော့သူတို့တွေကရာသီသွေးစင်တော့မကြိုက်ဘူးနော်စဉ်းစားကြည့်လေအရန်အေးတဲ့နေရာမှာဟောတခါလေနော်အင်ကြီးတွေထက်လိုက်ထက်လိုက်ကြီးတွေဝတ်ထားတဲ့အချိန်မှာသူတွေတဆူဆူနဲ့စင်းရင်သူပဲကြိုက်မလဲနော်အဲ့တော့သူတို့ကရာသီသွေးလေးနည်းနည်းလေးစင်းနာများပြီလို့ထင်စင်းုံရောက်လာတော့တာပဲအဲ့တော့သူတို့တွေကဟာနော်ဟိုတေချာမေးကြည့်တော့လောက်လေစင်းနာမဟုတ်ဘူးဒါပေမဲ့သူစိတ်ထဲမှာများတယ်ထင်တဲ့အခါကျရင်စင်းုံရောက်လာဗမာပြည်မှာကြတော့လည်းပြောင်းမြန်ဗမာပြည်ကြတော့နော်သွေးပုတ်တွေစင်းတယ်လို့ထင်တာရာသီသွေးက
တော့တွေးပုတ်စင်းနေဆိုချိန်တဲ့အတွက်ကြောင့်မလို့များများစင်းရင်တော့ကြိုက်တယ်နော်ကြိုက်တဲ့ကတော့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 များလို့ကတော့တို့ကလေမလာဘူးဗျာမလာဘူးနော်ဘယ်တော့မှလာလဲဆိုဟာတခါလေပိုးဝက်ဖြူလေးလို့ဖြော့တော့ပြီးတော့နော်ဆိုနော်လမ်းလျှောက်တာနဲ့နော်မော်ဟဲ့ပြီးတော့တခါလေနော်မူးမိုက်ပြီးတော့အဲ့လိုမေ့လေတဲ့ခါကျမှအဲ့လိုလာတာတွေများတယ်နော်အဲ့တော့တဏျာတဏျာနော်ယဉ်ကျေးမှုနော်လူမျိုးပေါ်မူတည်ပြီးတော့မတူတာလေးတွေတွေ့ရတယ်လို့အချိန်ဒီမှာယာဒီတွေးများလေးရှိပါဆရာ။ဟုတ်ပြီပေါ့။နော်ယာဒီတွေးရကုနာလို့ဘယ်လောက်စင်းအတော်ပဲဆိုတော့ပြောကြရလေ။အဲ့တော့ယာဒီတွေးရတခါကျရင်အများကြီးစင်းတာ။အများကြီးစင်းတာ။အများကြီးစင်းတဲ့အခါကျလို့ရှိရင်တုံးတွေခဲတွေပါတယ်။နော်ချို့သူလို့ရှိရင်အောက်ကနေဘာနဲ့မှခံလို့မရဘူး။အကောင်လုံးပေါက်ထွက်ကုန်တော့စင်းတာနော်။ဒါပေမဲ့အဲ့ဒီနေ့ဆိုဘဲမှသွားလို့မရတော့ဘူး။နော်နောက်ပြီးတော့တွေးရတွေနေ။နော်တွေးရတွေနေပြီးတော့တခါလေနော်ဟိုရင်းနေတုံးနော်မောပန်းနော်အမောမခံနိုင်နော်နှလုံးတွေခုန်နေအဲ့ဒါတွေတော့ဖြစ်တတ်တယ်နော်တခါကျရင်ဟာသူအရင်နေသွားတဲ့ခါကျမူးမိုက်ပြီးလဲကြတာဖြစ်နေတယ်အဲ့တော့ဘာကြောင့်ဖြစ်တယ်လဲပေါ့နော်ဘာကြောင့်ဖြစ်တယ်လဲဆိုတဲ့ခါကျတော့နော်သူကဖြစ်နိုင်ကြီးတွေရတယ်အများကြီးရယ်နော်အများကြီးဆိုတဲ့တည်းမှာတခါကျလို့ရှိရင်စိတ်ကြောက်ဖြစ်တတ်ရယ်ဖြစ်တယ်နော်မိန်းလေးတွေမှာဟော်မုန်းတွေမမှန်တာစိတ်တွေမှာတခါကျရင်ကြောက်ရယ်ဖြစ်တာစိတ်ဖိစီးမှုတွေများတာအဲ့ခါကျရင်နှမျိုးလုံးဖြစ်နေတယ်ရာသီသွေးနေသွားတာမလာတာဖြစ်နေတယ်အများကြီးစဉ်းစားရယ်ဖြစ်နေတယ်နော်နောက်တစ်ခါတော့ဗာလဲဆိုလို့ရှိရင်နော်အဲ့ယောဂါတွေကြောင့်ယောဂါတွေဆိုတာနော်တဲ့အိမ်မှာတခါကျရင်အလုံးကြီးတွေဖြစ်တာနော်အသားလုံးတွေပေါ့နော်အဲ့ဒါတွေဖြစ်တာနော်တခါကျလို့ရှိရင်နော်အဲ့အဲ့ဒီမှာမျိုးပွားရင်ကရောင်ရမ်းတာနော်တခါကျလို့ရှိရင်နေရာလွဲမတိမ်အတွင်းသားလို့ခေါ်တဲ့နော်အဲ့ယောဂါတွေနော်အဲ့ဒါတွေမှာလည်းဟာတွေးစင်နိုင်များတတ်တယ်နော်တခါကျရင်ဘာဖြစ်တယ်လဲဆိုလို့ရှိရင်နော်တိမ်ထဲကိုပစ္စည်းလေးထည့်ပြီးတော့တတိတားရတယ်အဲ့ဒါမျိုးတွေအဲ့ဒီပစ္စည်းကြောင့်မလို့တခါကျရင်တွေးစင်တာများတာကိုတွေ့ရတယ်နော်တခါကျရင်ကျတော့ယောဂါကြီးမျိုးစုံလိုက်ရှာတယ်ရှာပေးမယ်လုံးဝဘာယောဂါမှမတွေ့ပဲနဲ့ဘာကြောင့်မှမသိပဲနဲ့ကိုအဲ့လိုပေါ့နော်တွေးရအများကြီးစဉ်းစားလဲတွေးရပြန်တယ်နော်အဲ့ဒါကြောင့်မလို့နော်တကယ်ကိုမြင့်လဲလို့ပဲသူကယောဂါကြီးကမျိုးစုံနော်တခါကျရင်ဘာယောဂါမှရှာမတွေ့ပဲနဲ့တွေးရအများကြီးစဉ်းစားနော်မျိုးသမီးလည်းဆရာတို့တွေ့ရတယ်အခုများတာတီးကြပြီဆိုတော့ဆရာကြီးနဲတာကြတော့ဘယ်လိုမျိုးတွေကြောင့်ဖြစ်နိုင်လဲ။ဒီနော်တကယ်ကြလို့ရှိရင်ဟိုစမ်းသီးတိုင်တခြင်းနဲ့ရလို့ပဲနော်ရွာသေးခြင်းမရွာနိုင်ဘူးနော်မရွာသေးခြင်းတော့ဟာသွန်းဖြိုးလို့မဆဲတော့တယ်။အဲ့စကားအတိုင်းပဲအဲ့တခြင်းတိုင်းပဲနော်တကယ်ကြရင်နော်အယမ်းလာတာနော်။ဆရာကြတော့လေဟာဘယ်တော့မျောမျောမလာဘူးဗျာသူကနော်။လိုင်းနေနေနေပဲလာတာနော်တလားတစ်ခါမှမလာမယ်ညမှာ2လ3လ4လ5 6လလည်းမလာတဲ့ဟာတွေရှိတယ်။လိုင်းလေးနေနေလေးပဲပြုံတော့လေးပဲလာတာ။အဲကြတော့လည်းမျောရတော့နော်။အဲ့တော့ရာသီသွေးမလာတာဆိုတာဟိုးစပြီးအပြူပေါက်တွေကမလာတာဖြစ်နေတယ်လို့အရင်တော့လာပြီးတော့မှအဲနောက်တော့မှမလာတော့တာလည်းဖြစ်နေတယ်နော်။ပုံမှန်နော်ဘာယောဂါမှမရှိဘဲနဲ့နော်အဲ့လိုမျိုးရာသီမလာတာတွေကတော့တခါကျရင်နောက်ကျနေတာလေ။နော်အပြူဖြစ်တာအများနောက်ကျပြီးတော့သူမလာတာဖြစ်နေတယ်လို့တို့ခါကျရင်ကိုဝင်ရှိွားတာကိုဝင်ရှိွားတာယူကောမတိလိုက်ပဲနဲ့မှရာဒီရအလိုတော့မလာမျိုးလည်းဖြစ်နိုင်နေနော်တခါကျလို့ရှိရင်တွေးဆုံးွားတာနော်တွေးဆုံးနေဆိုတာလေတခါကျလို့ရှိရင်ဆောပြီးတော့ဆုံးနိုင်ရှိနော်ဟိုတွေးဆုံးကြီးမတိုင်ပဲနဲ့ငငယ်လေးနဲ့တွေးဆုံးွားတဲ့အမျိုးသမီးတွေလည်းတွေးရတယ်နော်အဲ့တော့အဲ့လိုမျိုးတွေးဆုံးတဲ့ခါကျရင်လည်းရာဒီမလာဘူးနော်အဲ့ကျင်ဘာယောဂါမှတော့မရှိဘူးရာဒီကမလာဘူးနော်ခါကျရင်ယောဂါရှိနော်ယောဂါရှိတယ်ဆိုတာခုနကတော့ပြောတဲ့ဒီမှာတော့ပါပါလေနော်ရာဒီတွေးတော့စင်းတော့စင်းနေเนาะဒါပေမဲ့အောက်မှာပိတ်နေတာเนาะခါရအပြုတ်မေးကြီးပိတ်နေတဲ့ခါမလာဘူးတခါကျရင်ဘာမှကိုเนาะမွေးလမ်းကြောင်းလည်းမပါဘူးတိတ်အိမ်လည်းမပါဘူးဆိုတဲ့ခါကျရင်လေຢာဒီမလာဘူးနောက်ခါကျရင်တိတ်နဲ့အရန်သေးနေပြီးတော့လေเนาะသူ့ရဲ့အလုပ်တွေမလုပ်နိုင်တဲ့ခါကျရင်လေຢာဒီကမလာဘူးလိုင်းလေးနဲ့နဲ့လေးပဲလာတယ်မျိုးလေတွေ့ရတယ်เนาะနောက်တစ်ခါကျတော့မင်းကြီးကစိတ်နေလေဆိုင်နေเนาะစိတ်ပါစိတ်ကြောက်ရက်တွေဖြစ်တာเนาะစိတ်ဖိစီးတာညเนาะတခါကျရင်မင်းကြီးဟာစာမီးပွဲတွေနီးတာနော်တခါကျရင်ရီးစား꿰သွားတာနော်တခါကျရင်ကိုမိဘတွေစုံသွားတာနော်တခါကျရင်တရက်တကြီးမှသွားပြီးတော့တယောက်တည်းလို့လीအဆောက်မှသွားနေတာတို့အဲ့ခါကျရင်အပြောင်းလဲတွေဖြစ်သွားတဲ့အချိန်မှာစိတ်ရဲ့နော်ခုနလိုဖိစီးမှုတွေကြောင့်မလို့လည်းယာစီတွေမလာတော့တာဖြစ်တာတွေ့ရတယ်နောက်တစ်ခုကတော့ဘာလဲဆိုကိုအလေးချိန်မိန်းကလေးတွေမှာတခါကျလို့ရှိရင်ကိုအလေးချိန်နဲ့သူ့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အစီအရာယာစီကိုနော်ထိန်းထားတယ်ရုတ်တရက်နော်အလေးချိန်တွေတက်သွားတာဝါဝါကြီးဖြစ်သွားတာပေါ့နော်နော်ခါရုပ်ကြကြွားတာပိန်ပင်ခါတဲ့အရန်ပိန်သွားတာနော်အဲ့တော့ပြောမယ်ဆိုရင်သူက9ပေါင်ပေါ့နော်9ပေါင်တဲ့အဲ့လိုကြော်ပြီးတော့အဲ့လိုမြင်ရုပ်တရကြီးအဲ့လိုမြင်မြန်ကြီးပေါ့နော်ပိန်လားဝါဝါတာအဲ့အမျိုးတွေမှာညာကြီးမလာတာတွေ့ရတယ်နော်အဲ့ခုနကလိုဝိတ်အရန်လျှော့တဲ့ဟာဒီမှာလေနော်အရန်ပိန်သွားပြီးညာကြီးမလာနောက်ခါ exercise တွေအရန်လုပ်တာ
เนาะคาเรโอคาริตาวีปี้เมรุบารุลิปี้เมงนี่ดิคาเรเนาะยังเนี่ยดิจิงกันนี่ลงเนี่ยยาดีมาลาร่อดาตุยอ่ะเนาะနောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်တော့ PCOS လို့ခေါ်တယ် mainly ဒီမှာဖြစ်များတယ်เนาะသူကတော့ရုပ်တရက်เนาะကြည်ရင်ကြည်နေဘလို့ဖြစ်လာဆိုဝါဝါလေးဖြစ်လာတယ်မျက်နှာမှာအဆီလေးပြန်နေတခါဝက်ချန်လေးပေါက်တယ်เนาะနောက်ဘလို့ရှိရင်ဈေးမကုပဲထားရင်မှာအမွှေးလေးတောင်ထွက်လာတယ်နှာခမ်းမွှေးလေးတွေเนาะအတိုင်းမွှေးလေးတွေထွက်လာပြီးတော့ညာစီမလာတော့ဘူးเนาะညာစီအကြာကြီးဒီမှာတခါလာတယ်เนาะအဲ့ဒါမျိုးလေးရှိပြန်နေเนาะဟော်မုန်းတွေမမှန်တာပါအဲ့တော့စုံပဲเนาะညာစီမလာတာတွေကလည်းမျိုးစုံပဲเนาะโอเคอ่ะส่วนเสียอยู่บลูญูกุฏามุฤก็ขันอยู่รู้อย่างได้เลยมั้ยจ้ะเอามาดิเนาะไอ้ยาดิมาราเนราบ่เนาะไอ้မျိုးเนี่ยเสียรู้สิเมียนๆหลูเว้ยเนาะซียုံซีกันนี่มาลาจ้ะเลยยาดิเนี่ยปัดตะละไอ้ปัดตะละမျိုးสมเว้ยเอออดิคก็บาเลยสู้เสียรู้ว่าเลยบาจ้ะไอ้หลูบ่เนาะยาดิด้วยเนี่ยปรมัตถ์ตัวเรายาดิด้วยอ่ะตะเกเมียเนี่ยล่ะตะเกเน้เนี่ยล่ะตะชั่วปกติเว้ยกั่วโหมาเน้เลยโหลถิ่นเนี่ยแหละสิเนาะตะชั่วเนี่ยจ้ะเนาะတကယ်များတယ်ဆိုရင်လည်းဟာဘာကြောင့်များနေတာလဲဆိုတော့နော်အကြောင်းရင်းကိုလိုက်ရှာရတယ်နင်းနေလည်းဘာကြောင့်နင်းနေတာလဲဆိုအကြောင်းရင်းကိုလိုက်ရှာပြီးတော့စိတ်ကုရတယ်နော်တခါကျရင်စိတ်ကြောက်ဖြစ်တာလေးကစိတ်နဲ့ကုရတာနော်တခါကျရင်ခုနလိုစိတ်တည်းအញ្ញန်းဖြစ်စည်းနေတာမျိုးတွေကြာရင်သူစိတ်သက်သာရရသွားအောင်နော်ဘုရားဒါယောဂမဟုတ်ဘူးနော်စိတ်အေးချမ်းသွားတဲ့ဒီနေ့ကျရင်တော်တော်ပြန်ပေါ်မှာဆိုတဲ့အကြောင်းမျိုးလေးပေါ့နော်များနေလည်းလိုပဲပြန်မှန်သွားမှာနော်စသဖြင့်အဲ့ဒါမျိုးပြောရတယ်နော်နောက်တစ်ခါယောဂလိုက်ရှာရတာပေါ့နော်နော်ယောဂလိုက်ရှာတဲ့ခါကျရင်ကျတော့ဟောနော်တေချာနော်မေးမြန်းမယ်စမ်းသပ်မယ်လို့အဲ့လိုရှင်အာထရာဆောင်းတွေရိုက်တာတို့နော်ဟိုမှာစမ်းသပ်စစ်ဆေးမှုတွေအကုန်လုပ်ပြီးပြီဆိုရင်အဲ့ယောဂကိုကုရမှာပေါ့နော်ဟာအလုံးကြီးတွေဖြစ်တာဆိုအဲ့ဒီအလုံးကြီးလိုအရင်ခွဲစိတ်ရတာမျိုးတွေရှိမဲ့တိမ်နဲ့အသားလုံးတွေနော်အဲ့ခါကျရင်ကျတော့ဆေးတွေပေးတာတော့ဟော်မုန်းဆေးတွေပေးပြီးတော့မှန်ဝအောင်လုပ်ရတာရှိမယ်နော်အဲ့စသဖြင့်ပေါ့နော်အဲ့တော့တကယ်ယောဂကိုလိုက်ရှာပြီးတော့ယောဂတိပြီဆိုရင်တော့ဆေးကုရတာမခက်တော့ပါဘူးတခါကျရင်ယောဂရှာခက်တာဟုတ်ကဲ့ဆရာအဲ့ဆိုရင်ဟိုမိန်ကလေးတယောက်ကပုံမှန်ယာတီလာတဲ့အချိန်မှန်နေပေါ့နော်ဒါပေမဲ့သူယာတီလာတဲ့ပုံမှန်ကြားတဲ့အချိန်မှာအဲ့လိုယာတီသွေးနင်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 းဆင်းတာမျိုးတွေပါရောရှိတယ်လားဆရာရှိတယ်မလီပုံမှန်နော်သွေးဆင်းခြင်းလို့ဆရာတို့ပြောတာပေါ့နော်ပုံမှန်ပြတော့ဆိုယာတီချိန်နေ့မှာပဲလို့သွေးတွေဆင်းတာဒါကောင်းတယ်နီကောင်းတယ်အဲအဲ့တော့ပုံမှန်သွေးဆင်းပြီဆိုရင်ဆရာတို့ကအမှထပ်တိဖို့လို့လေးတယ်ထပ်တိဖို့လို့တယ်ဆိုတာတခါကျရင်နော်တဘာဝနော်အားဖြင့်ကိုအဲ့လိုပေါ့ရာသီကွင်တစ်ခုရဲ့ကြားထဲမှာတွေးစင်းတာလေးရှိတယ်ဥပမာမိန်းကလေးတယောက်နော်အဲဥကျွေတဲ့အချိန်ပေါ့နော်တားအုပ်လေးကျွေတဲ့အချိန်ညလို့ရှိရင်သူကနော်အဲ့ဒီနော်တွေးသားလေးနည်းနည်းလေးစင်းတာမျိုးရရှိတယ်အဲ့တော့ရာသီကွင်နှစ်ခုရဲ့အလေတက်တက်ပေါ့နော်10ရက်15ရက်ပတ်ဝန်းကျင်လောက်မှာအဲ့လိုတွေးသားလေးစင်းရင်ဒါယောဂါတော့မဟုတ်ဘူးအဲ့လိုနော်အာတာဟုတ်ကြွေတဲ့အချိန်မှာတွေးစင်းတာမျိုးလည်းဖြစ်နိုင်တယ်အဲ့ချိန်ကျနည်းနည်းလေးမှစီးစက်လေးမှကြိုက်သွားတာမျိုးရှိတယ်ပေါ့နော်အဲ့ကျန်တွေးနေမကောက်တော့အချွဲတွေပါအများကြီးဆင်းလာတွေးရအဲ့ချွဲထဲမှာတွေးစားလေးပါတာပါဒါမျိုးလည်းဖြစ်နေတယ်အဲဒါပေမဲ့လို့ပေါ့ပုံမမှန်တွေးစင်းပြီဆိုရင်တော့ဆရာတို့ကလေနော်ဘာကိုကြည့်ရလဲဆိုတော့နော်တခါကြလို့ရှိရင်နော်ဒီတိမ်ရဲ့နော်ခေါင်းရဲ့ထိတ်မှာနော်အတပူလေးတွေထွက်နေတာဖြစ်တတ်တယ်နော်အတပူလေးတွေကနေပြီးတော့ပုံမမှန်တွေးစင်းတာတခါကျရင်တင်ကောင်းမှတခါလေနီရဲနေတဲ့เนาะတခါလေတွေးကြောတွေအများကြီးရှက်တန်းနေတဲ့เนาะအဲယောဂမျိုးရှိရယ်เนาะအဲ့လိုမျိုးတွေနေပုံမှန်တွေးလေးတွေဆင်းတတ်တယ်เนาะထွက်ထိလိုက်နေတွေးဆင်းတယ်အဆိုးဆုံးကတော့ဗာလဲဆိုလို့ရှိရင်တင်ကောင်းကင်ဆာပေါ့เนาะတင်ကောင်းကင်ဆာမှအဲ့လိုပေါ့အဖုအကျိတ်လေးကိုထွက်ထိလိုက်တာနဲ့လို့တွေးဆင်းတာပုံမှန်တွေးဆင်းတာเนาะပုတ်နံ့လေးတွေပါတဲ့တွေးစားတွေပါတဲ့ဟာကြီးဆင်းတာเนาะအဲ့တော့ခေါ်ရပါတော့ဟော်မုန်းတွေမမှန်တာပေါ့နော်ဟော်မုန်းတွေမမှန်တဲ့ခါမှလည်းတခါကျရင်မိန်းကလေးတယောက်တွေးစင်းတတ်တယ်အထူးသဖြင့်အဲ့လိုပေါ့စပြီးတော့အပြူပေါ်ရွေတဲ့အချိန်လေးမှာဟော်မုန်းတွေညှိနှိုင်းမှုကမမှန်သေးဘူးသူကလေအဲ့ခါကျတော့ကြာသီးတည်းဟာနော်လာခြင်းတို့လာတာဖြစ်တတ်တယ်နော်အဲ့လိုမျိုးလည်းရှိတတ်တယ်နော်တွေးဆုံးခံဒီအချိန်မှလည်းလိုပဲဟော်မုန်းမမှန်တဲ့ခါမှတွေးပုံမမှန်စင်းတာတွေတွေးရတတ်ပါတယ်အဲ့လိုတော့ဆရာပုံမှန်တွေးစင်းနေဆိုလို့ရှိရင်ရောဘယ်လိုကျန်းမာရေးစစ်ဆေးမှုတွေပြုလုပ်တင်ပါလဲ။ဟုတ်တယ်။နော်ဆရာကလည်းပြောသွားတဲ့အတိုင်းပဲလीနော်ပုံမှန်တွေးစင်းနေဆိုတာစိတ်ကြောက်ဖြစ်နေတယ်လို့နော်တခါကျရင်တကယ်ကိုတိမ်ကောင်းကင်ဆာအထိတော်ဖြစ်နေတာ哦။နော်တခါကျရင်တိမ်ကိုယ်တဲ့ကင်ဆာမှလည်းအလိုတခါလေးအလိုနော်တွေးပုံမှန်စင်းတာပေါ့တွေးဆုံးပြီးမှတွေးပြန်စင်းတာ။ညာစီတွေးတွေကြားထဲမှာစင်းတာဆိုတော့နော်ပေါ့တော့မပေါ့ရဘူး။နော်မပေါ့ရဘူးဆိုတော့တေချာစမ်းသပ်စစ်ဆေးပြီးတော့ယောဂါကိုလိုက်ရှာရတယ်။နော်တခါကျရင်ဖြစ်တတ်တယ်နော်။ဟိုးတွေးစင်းတာပဲဆေးလေးပေးလိုက်မယ်ဆိုပြီးတော့ဆေးယူပေးလိုက်သူကသူမှန်တယ်လို့ဖြစ်သွားဒါပေမဲ့အထက်ထဲမှာတိမ်ကောင်းကင်ဆာလိုဟာယူမဆန်းတတ်လိုက်တဲ့ခါကျတော့မတွေ့ဘူး။ဒါမျိုးကြီးဖြစ်တတ်တယ်နော်တခါကျရင်ဖြစ်တတ်တယ်နော်လူနာကလေပုံမှန်တွေးစင်းတဲ့ခါကျတော့ဆေးအဝင်အားကိုးတကြီးနဲ့သွားပြတာ
ตัวพี่อะไรก็เสียเวรอะไรไม่ทราบมู้ไม่ทราบเนี่ยซีดีพีเปลี่ยนหมดเลยอ่าเปลี่ยนหมดเลยรอดูนะตัวพี่อ่ะบายัดตาเนี่ยป่ะเนาะตัวนอกซงมาไม่เปี่ยวไม่เปี่ยวไม่เปี่ยวเนี่ยนอกซงจะรอมาคราวนี้เซลล์ซีอยู่นี่ยောက်ลารู้สร้างจิได้แต่คําอ่าตีนกองแก่นสายตัวတွေ့ล่ะได้สิเนาะแต่เจ้าไม่รู้เนาะเออไอ้รู้ติชาป่ะเนาะโหคุณน่ะรู้ปู่มามันนี่ต้วยซิ้นมีဆိုလို့ရှင်မပော့ဆပဲเนี่ยလူနာကမပော့ရဘူးเนาะဆရာဝန်เนี่ยလည်းဟုတ်တယ်မလားတရားမျိုးอ่ะရေးကြီးတယ်ဆိုတော့တိပြီးတော့เนาะတက်ကြွနားလေတဲ့เนาะအထူးကုတဲ့နေရာမျိုးတွေကိုရောက်အောင်ပို့ပေးပါမယ်เนาะကိုကိုတန်းနေเนาะအနည်းဆုံးတော့လက်ခရီးနဲ့စမ်းကြည့်ဖို့လိုတယ်เนาะဘာလို့တော့တင်ကောင်းကင်ဆာဆိုတာဒီလက်နဲ့စမ်းကြည့်လိုက်ရင်တိတဲ့ဟာမျိုးပဲဒီအဲ့တော့ယောဂါကိုမလွတ်သွားဖို့ရေးကြီးတာပေါ့ဟုတ်ကဲ့ဆရာအော်သမီးတို့ခုသိချင်တာပေါ့နော်လူကြီးတွေအများစုခံယူထားတဲ့ဟာလေးပေါ့နော်ဒီရာသီသွေးလာနေတဲ့အချိန်အတွင်းမှာဆိုရင်အဲခေါင်းမလျှော်ရဘူးအဲအဲ့လိုမျိုးအဲ့လိုမျိုးရှိရပြီးအေးမခံရဘူးအဲ့လိုမျိုးတွေလူကြီးတွေကပြောလို့ရှိရပေါ့နော်အဲ့ဒီဟာပေါ့ဆရာကြီးဘယ်လိုများထင်မြင်ပါလဲရှင်အမလီနော်အဲ့ဒီဟာလေလေနော်ရာသီလာရင်ခေါင်းလျှော်လိုက်ရင်ဟာနော်မျိုးစုံတွေပြဿနာတက်နိုင်တယ်ဟိုတလောကများလေဆရာကတော့မှ Facebook ထဲမှာလက်မီးထားသေးတယ်เสียอุซูนี่บ่รู้ผีมะเล่เด้มิงลีเตี่ยวยาสีลาได้เฉยมาข้องช่อไล่ดอกตะคาเด้อปูงုတ်วาพี่รออ้งนอกแท้โอ้บาริဝင်วาพี่รอไอ้นี่เว้ยตั้มเตวาเด้บ่อะมาเฟซโซเดมานี่อะคาเด้ตัดลาเด้เอ้อห่าโอ้เสียอุซูนี่บ่บ่ยอมมะเล่เด้บ่ซอเสียซ้าอุลิตึกทุบถ่าอูเด้ไอ้นี่มายาสีลาให้ข้องช่อโลยะลาบ่ตะเกยบาเว้ยเนาะเสียเล่ฮาเนาะปัตตนาเสียเล่ตะคามายาสีลาได้เฉยมาข้องบ่ช่อบูမရှိဘူးလေခါကြကိုဘကူဘလို့ပြောမှမသိဘူး။နော်စီချမ်းနေတယ်မှာလိုက်ရှာဖတ်တော့လေအနောက်တိုင်းစီးပညာမှာအဲ့ဒါတခါမှဘယ်မှမရေးထားတာမတွေ့ဘူး။အဲ့ခါကျဘမစီချမ်းကြောက်လေကိုဘမဖတ်တတ်ဘူး။အဲ့ကျတော့လည်းသိနားမလဲ။အဲ့မှာလိုက်မေးရတာဆရာဟာစီးယုံမှလေ။နော်ဆရာဝင်ညို nurse တွေရောသူတို့တွေနော်။အေးရာသီလိုင်းကောင်းလျှော်သလား။နော်မလျှော်ရင်ဘာလို့မလျှော်တာ။နော်ဆရာဝင်ညို nurse တွေထဲမှာတော့မှနှစ်ဖွဲ့ကွဲနေတာတွေ့ရတယ်။နော်တချို့ကတော့လျှော်တယ်ဘာမှဖြစ်ဘူး။တချို့ကဟာမလျှော်ရဘူး။ဟုတ်တော့လူကြီးတွေအဲ့လိုပဲပြောခဲ့တာเนาะလူကြီးတွေပြောတယ်ဆိုတော့မဟုတ်ပဲねဘာမှမပြောဟုတ်လို့ပြောတာပဲအဲ့တော့ဒါဟုတ်เนาะသူတို့ကလက်ခံတယ်ယုံကြည်တယ်ဗျအဲ့တော့ not so much လीဟာဆရာတေးချာเนาะစဉ်းစားကြည့်တယ်နောက်တော့ဟိုအဲ့လိုစေးချမ်းနေလဲဖတ်ကြည့်တဲ့အခါကျတော့တကယ်တမ်းကျတော့လीเนาะဒီရာသီလိုင်းခေါင်းလျှော်လိုက်ရင်ဘာဖြစ်သွားမယ်ဆိုတာစိတ်နဲ့ဆိုင်တာเนาะလူရဲ့စိတ်တကူးဆိုတာရှိတယ်စိတ်ထဲမှာကိုကရာသီလာလို့ခေါင်းလျှော်ရင်တခုခုဖြစ်လိမ့်မယ်လူကြီးတွေအဲ့လိုပြောထားတယ်နော်အဲ့တော့ငါတွားလျှော်လိုက်ငါတခုဖြစ်မှာပဲဆိုပြီးတွားလျှော်ကြီးတခုဖြစ်ကုန်ပြီဘာလို့ဒါတကယ်ဖြစ်မယ်လို့သူကယုံတာ ਊ ယုံကြည်မှုဟာတကယ်ဖြစ်စေတယ်ဟုတ်ခုနကလို့ပေါ့လုံးဝရာသီလာခေါင်းလျှော်တာဘာမှမဆိုင်ဘူးဆိုတဲ့လူတွေကကြတယ်တွက်သူလျှော်နေရပဲဘာမှမဖြစ်ဘူးနော်အဲ့တော့เสียทินน่ะบ่นี่ดาหุจิมาเลยห่มมั้ยเนาะดาเนี่ยสิทธิ์เยยงจีหมู่นี่นับว่าอสินล่ะอสินล่ะตัวห่มได้มั้ยล่ะหลูเนี่ยบลูมาจ่อลงโคคแค่เด้เนาะหลูจีตุมาได้เปลาะสกาส่วนเลยโหห่มได้บ่ห่มเนาะเวบันซ้ําสิทธิ์ผู้จောက်ดิห่มได้มั้ยล่ะโหดาไม่ลึกก้าวบ่เนาะหลูจีนี่เปลาะแก่ดาเว้ยดาหน้าถองแล้วยิงก้าวมาเว้ยบ่สัตว์ดิไอ้หมูนี่อยู่ซะดิเน่เว้ยดิอ่ะเสร็จพี่แล้วเตซองลาได้เนาะอยู่ซะตะคู่โหลเว้ยเสียทินมาဟုတ်ကဲ့ပါဆရာကြီးဘုဒ္ဓတာလေးလည်းရပါတယ်ဆရာကြီးဟုတ်ကဲ့ပါသမီးတို့ဒီနေ့အစီအစဉ်ကနေပဲပေါ့နော်ယာတိလာရယ်ယာတိများရယ်ယာတိနေရယ်ပြီးတော့ယာတိပုံမှန်မှန်တဲ့အကြောင်းတွေတော်တော်များသိရပါတယ်ဆရာကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါပြောရှင်ဆရာကောင်းပါတယ်မိကုန်နေဖြစ်ကြပြီဆရာကြီးကျေးဇူးများကြီးပါတယ်ဟုတ်ကဲ့ဒီ process ကိုတစ်နှစ်တလုံးမှန်မှန်တက်သွားရင်အမျိုးသမီးတွေလက်ဆင့်ခံစားရတဲ့ဝေဒနာတွေကြောက်စရာမလိုတော့ဘဲအသားရည်နှုတ်ပြိုဆိုပြီးပန်းလေးတွေလိုနှမ်းစမ်းလှပနေမှာပါ